AKM technology မှာကျေးဇူးပါတယ်အခု virtual box ကို installation ဘယ်လိုလုပ်နေလဲအခုရေဘူးရကျွန်တော်ပြပြပေးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ EXE file ကို download ရင်ဆွဲမှာပေါ့နော်အဲ့တော့ကိုသုံးတဲ့ Windows ပေါ်မူတည်ပြီးတော့ဒီ Windows 3နဲ့သုံးမယ် Linux 3နဲ့တူလဲကျွန်တော်တို့သုံးလို့ရတဲ့ open source software တစ်ခုဖြစ်ပါတယ် free beta ဖြစ်ပါတယ်ကျွန်တော်တို့လုံးဝ FOC ပါကျွန်တော် charges ပေးစရာမလိုပါဘူးအဲ့တော့ဒီ EXE file download ဆွဲမယ်ဆိုရင် download ထဲကိုသွားမယ်ဒီမှာကျွန်တော်တို့ဘာဖြစ်လဲဆိုလို့ရှိရင် big ကနှစ်ခုရှိတယ် 6.0 big ကကျွန်တော် 5.2 big ဆိုပြီးတော့နှစ်ခုရှိတယ်အဲ့တော့ကျွန်တော်ကြိုက်တဲ့ဟာကျွန်တော်သုံးလို့ရတယ်ကျွန်တော်လက်ရှိသုံးတာ 5.2 big ဖြစ်တယ် 6.0 ဆိုလို့ရှိရင်တော့တစ်ခါတည်းကျွန်တော်တို့ဒီမှာဒီတန်ပြထောင်းဆွဲလို့ရတယ်ပေါ့နော်အခုဒီမှာကျွန်တော်တို့ Windows အတွက်ဆိုရင် Windows host ကိုကျွန်တော်ရွေးမယ်ဟဲ့လား Linux အတွက်ဆိုရင် Linux distribution ကိုကျွန်တော်ရွေးမယ်ဒီလိုပုံစံမျိုးပေါ့နော်အဲ့တော့ Windows host တွေဟာကျွန်တော်တို့ click လုပ်လိုက်ပြီဆိုတာနဲ့ကျွန်တော် download ဆွဲသားမှာဖြစ်ပါတယ်ဒါက 6.0 ပါဒီ 5.2 ကိုလိုချင်တယ်ဆိုရင် 5.2 ကိုကျွန်တော်ဒီမှာကျွန်တော်တို့ဒီနောက်ဆုံးပေါ့နော် April 14 2020ကျွန်တော် release နဲ့ 5.2.40 ဆိုတဲ့ဒီ version ကိုကျွန်တော်ဘာအတွက် download ဆွဲမယ်ပေါ့ဥပမာ Windows ဆို Windows ဒါဆိုလို့ရှိရင်တခါတည်းကျွန်တော် EXE file download ဆွဲသွားမှာဖြစ်ပါတယ်ကျွန်တော်မှ installation လုပ်ပြီးသားဖြစ်တယ်ကျွန်တော်မလိုက်တော့ okay နော်အဲ့တော့ဟုတ်ပြီဒါဆိုလို့ရှိရင် virtual box ကဘယ်လိုပုံစံမျိုးလဲ virtual box ဒီလိုပုံစံမျိုးလေးကျွန်တော်ဖြစ်ပါတယ်ဒီမှာကျွန်တော် software တွေရှိပါတယ် Oracle VM virtual box ဆိုပြီးဒီလိုပုံစံမျိုးလေးပေါ်ပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့သူ့ရဲ့ interface ကိုကျွန်တော်ဝင်ကြည့်မယ်ဆိုလို့ရှိရင်ဒီလိုပုံစံဖြစ်ပါလိမ့်မယ်ဒီလိုမျိုးဒါတွေကတော့ကျွန်တော်ပါတယ်ဆိုလို့ရှိရင် virtual machine လို့ခေါ်ပါတယ်ဒီ machine တွေကတော့ကျွန်တော်ဆက်စပ် installation မှာပါလာမှာမဟုတ်ပါဘူးเนาะဒါကျွန်တော်တိစောက်ထားတဲ့ဟာတွေပါเนาะကျွန်တော်တခြား class တွေမှာကျွန်တော်တိစောက်ထားတဲ့ virtual machine တွေဖြစ်ပါတယ်ကျွန်တော် prepare လုပ်ထားတဲ့ virtual machine တွေကျွန်တော်စာစမ်းကျင်တောင်းတဲ့ virtual machine တွေဖြစ်ပါတယ်အဲ့တော့အချင်းချင်းအနေနဲ့ပြောရမယ်ဆိုလို့ရှိရင် virtual box ဒီဘယ်လိုပုံစံမျိုးအလုပ်လုပ်လဲဟုတ်ပြီเนาะအဲ့တော့ဘယ်လိုပုံစံမျိုးအလုပ်လုပ်လဲဆိုတော့ဒီမှာဘယ်လိုသုံးရမလဲဆိုတော့ဒီမှာဖြစ်တယ်အဲ့တော့ type of hypervisor မှာကျွန်တော်တွားကြည့်ရတယ်ဆိုလို့ရှိရင်တော့ဒီအခုဒီ virtual ဒီဘာ file ဆိုလို့ရှိရင်ဒါဒီကျွန်တော် virtualization technology တဲကတစ်ခုပဲဖြစ်ပါတယ်အဲ့တော့ virtualization technology မှာကျွန်တော်တို့ဒီပေါ့နော်နှစ်ခုရှိပါတယ် virtualization ကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင်တနည်းအားဖြင့်ဒီ hypervisor လို့ခေါ်တယ်အဲ့တော့ hypervisor မှာကျွန်တော် type ကနှစ်ခုရှိတယ်အဲ့တော့ type 1ကိုကျွန်တော်တို့သိစရာမလိုဘူးအခုကျွန်တော်တို့သုံးနေတဲ့ virtual box ဒီဘာလဲဆိုလို့ရှိရင် type 2ဖြစ်ပါတယ်အဲ့တော့ type 1ကတော့ထားလိုက်တော့ type 2ဖြစ်ပါတယ် type 2ဘယ်လိုပုံစံမျိုးလဲ hardware ဆိုတော့ဘာလဲဆိုလို့ရှိရင်မိမိရဲ့ကိုယ်ပိုင် computerတနည်းအားဖြင့်သူ့ကိုဘယ်လိုခေါ်လဲဆိုရင်ကျွန်တော်တို့ HOSD host လို့ခေါ်ပါတယ်ဟုတ်ပြီပြီးတော့ရင်ကျွန်တော်တို့ရဲ့ computer hardware ကြီးပေါ်မှာဘာလာလဲဆိုရင်ကျွန်တော်တို့ Windows တွေတင်မယ်ဟုတ်တာနော် Linux operating system တခုကျွန်တော်တို့တင်ရမယ်ဘယ်ဆိုင်မှာပဲဝယ်Windows တင်မလားဘာလားပေါ့နော် Windows မှာ7လား 8.1 လား10လားဒါမျိုးပေါ့ OS တခုတင်မယ်ပြီးတော့ရင်ကျွန်တော်တို့ဒီ hypervisor ဆိုတဲ့ဘာလဲဆိုလို့ရှိရင်ဒီပေါ့နော်ကျွန်တော်တို့ရဲ့ virtual box ဟုတ်လားတခြားဘာရှိသေးလဲ virtual box ပြီးရင်ကျွန်တော် VMware တွေရှိမယ်ပြီးရင်ကျွန်တော်တို့ Hyper-V တွေရှိမယ်ဒါတွေပေါ့နော်ဟုတ်ပြီအဲ့ပုံမှာကျွန်တော်တို့ဘာတွေထပ်လာမလဲဆိုလို့ရှိရင်ဒီ virtual machine တွေပေါ့ဒါကိုကျွန်တော်ဘာလို့သတ်မှတ်ရလဲ virtual machine တွေစောနာကကျွန်တော်တို့မြင်ခဲ့ရတဲ့ဒီလို machine တွေကိုပြောတာဖြစ်ပါတယ်အဲ့တော့ဒီ machine တွေကဘာနဲ့တူလဲကျွန်တော်တို့ computer တစ်လုံးနဲ့တူပါပဲ computer တစ်လုံးပုံစံတိုင်းကျွန်တော်တို့အလုပ်လုပ်လို့အားလုံးနှီးပါပေါ့နော်အလုပ်လုပ်လို့ရပါတယ်ဟုတ်ပြီနော် computer တစ်လုံးပုံစံလုပ်လို့ရတယ် computer တစ်လုံးပုံစံမျိုးကျွန်တော်တို့ OS installation application တွေ installation ကျွန်တော်တို့လုပ်လို့ရတယ် soft service တော်တော်များများလုပ်ရတယ်ကျွန်တော်တို့ဒီကောင်တွေကတော့ virtual machine ကတော့ hard service မရဘူးဥပမာကျွန်တော် CPU ဖြုတ်လိုက်တာဘာလို့မရဘူးเนาะဒီလိုပုံစံမျိုးပေါ့ soft service ပဲရမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ virtual box အကြောင်းကိုနည်းနည်းတော့နားလည်သွားပြီထင်တယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ download လည်းပြီးသွားပြီ virtual box ဆိုတော့ဘယ်လိုလုပ်လို့လဲဆိုတာလည်းပြီးသွားပြီဆိုတော့ကျွန်တော်သူ့ရဲ့အသုံးနှုန်းတွေကျွန်တော်တက်ပြလေ့လာကြည့်အောင်ဟုတ်ပြီအဲ့တော့ဒီ virtual machine တိုင်းမှာဒါကျွန်တော်တို့ virtual box မှာမဟုတ်ပါဘူး VMware သုံးတဲ့ဒီတိုင်းပါပဲပြီးရင်ကျွန်တော် Hyper-V သုံးတဲ့ဒီတိုင်းပါပဲအဲ့တော့ကျွန်တော်ဒီမှာအသုံးနှုန်းကနှစ်ခုရှိတယ်ကျွန်တော် guest scale host scale ဆိုပြီးတော့နှစ်ခုရှိပါတယ် guest ဆိုတာဘာပြောရလဲဆိုရင်ကျွန်တော် virtual machine ကိုပြောတာဖြစ်ပါတယ် computer အတုပေါ့နော် computer အတုကိုပြောတာဖြစ်တယ် host ဆိုတာကဘာလဲဆိုရင်ကျွန်တော်ရဲ့ physical computer hardware ကြီးကိုပြောတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်က guest လို့သုံးလိုက်ရင် virtual machine ကိုပြောရဲဆိုတာကျွန်တော်သိထားရမယ်ကျွန်တော်က host လို့သုံးရင်ကျွန်တော်ရဲ့ real computer ကြီးကိုပြောရဲဆိုတာကျွန်တော်သိထားမယ်ဟုတ်လားဟုတ်ပြီနော် okay ဒါဆိုရင်ကျွန်တော်တို့ virtual machine ကိုဘယ်လိုတည်ဆောက်မလဲကဲသွားပြကြည့်ကြည့်အောင်သူရဲ့ interface ကိုနည်းနည်းလေ့လာကြည့်အောင်နော်ဒါကကျွန်တော် 5.2 build ပါ 6.0 ဆိုလို့ရှိရင်ဒီပုံစံနဲ့နည်းနည်းလေးကွဲသွားလိမ့်မယ်နော်နည်းနည်းလေးကွဲသွားပါလိမ့်မယ်ဒါပေမဲ့ကျွန်တော် option တွေအလုပ်လုပ်ပုံတွေအကုန်လုံးကကျွန်တော်တူနီးပါးပါပဲဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ machine တစ်ခုလောက်ကျွန်တော်စောင့်ကြည့်အောင်အဲ့တော့ new ဆိုတဲ့ tab လေးတွေကိုကျွန်တော်သွားမယ်
ဒီမှာဘာလို့မလဲဆိုတော့ကျွန်တော်တို့ name ပေးမယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့အစမ်းလုံးမှာဖြစ်တဲ့အတွက် text လို့ပြရမယ်ဆိုတော့အနေနဲ့ဒီနေရာမှာကျွန်တော်တို့ကြိုက်တဲ့နာမည်ကိုကျွန်တော်ပေးလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဘာလဲဆိုတာတော့ကျွန်တော်မှတ်မိဖို့လိုတာပေါ့နော် okay ဒီနာမည်ကိုမြင်လိုက်ဒါငါလောက်ထားတဲ့ဥပမာကြောင့်ကျွန်တော် Windows 7ဘာတွေရှိတယ်ပေါ့နော် Linux ဘာတွေရှိတယ် CentOS ဘာတွေရှိတယ်ဒီလိုပုံစံမျိုးပေါ့နော်အဲ့တော့နောက်သိထားရမယ်အဲ့တော့ကျွန်တော်တို့က Microsoft ကို installation လုပ်မယ်ဆိုလို့ရှိရင်ကျွန်တော် Microsoft Windows Windows ဘယ်လောက်bit လဲ64 bit လား32 bit လားဒါပေါ့နော်ဒါကိုကျွန်တော်တို့ရွေးချယ်ပေးရမယ်ဟုတ်ပြီအဲ့တော့ပေါ့နော်ကျွန်တော်တစ်ချက်တတိပေးချင်တာကဒီနေရာမှာ64 32နှစ်ခုရှိပါတယ်အဲ့တော့ကျွန်တော်တို့ဒီပေါ့နော် installation လုပ်မဲ့အခွေ installation လုပ်မဲ့ media ကလည်းဘာဖြစ်ရမလဲဆိုရင်64လား32လားဆိုတာကျွန်တော်တို့ဒေတာပေါက်သိထားမယ်ပေါ့နော်ဟုတ်ပြီအဲ့တော့အဲ့ဒီမှာတချို့ set တွေဆိုလို့ရှိရင်ဒီနေရာမှာ64လုံးဝမပေါ်ဘူးအဲ့တော့မပေါ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဘာတစ်ချက်လောက်ရမလဲဆိုလို့ရှိရင် control ရယ် shift ရယ် escape ရယ်ကိုကျွန်တော်တို့တွဲပြီးတော့နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ကျွန်တော်ဘာထွက်လာမလဲဆိုရင်ကျွန်တော် Microsoft ရဲ့ text manager ကျွန်တော်ထွက်လာပါလိမ့်ဟုတ်ပြီအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တချို့ကဒီလိုပုံစံမျိုးလေးပေါ်လင်းဒီမှာ more detail ဆိုတော့ကျွန်တော်နှိပ်လိုက်ပါပြီးတော့ရင်ဘယ်လိုသွားမလဲဆိုရင် performance stat တွေကိုသွားမယ်ပြီးရင်ကျွန်တော် CPU ကိုထောက်ပါထောက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ virtualization ဆိုပြီးပေါ်နေလိမ့်မယ်အဲ့ဒီနေရာမှာကျွန်တော် enable ဆိုတာကိုကျွန်တော်တို့တစ်ချက်ကြည့်ပေးပါတကယ်လို့ disable ဖြစ်နေတယ်ဆိုလို့ရှိရင်ဟုတ်လား virtualization ဆိုတဲ့စာတန်းလုံးဝမပါဘူးဆိုလို့ရှိရင်လုံးဝ virtual box ကိုလုံးဝသုံးလို့ရမှာမဟုတ်ပါဘူး virtualization disable ဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့64 bit OS တွေတင်လို့ရမှာမဟုတ်ပါဘူးဟုတ်ပြီနော်အဲ့တော့ virtualization ကို enable ဖြစ်မှသာ64 bit တွေကျွန်တော်ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော် enable ဖြစ်ဖို့အတွက်ဘာလုပ်ရမလဲတကယ်လို့ disable ဖြစ်နေရပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့က BIOS setting တွေကိုသွားရမှာဖြစ်ပါတယ်အဲ့တော့ BIOS setting ထဲမှာ virtualization technology ဆိုတဲ့ဟာကိုကျွန်တော်တို့က enable လုပ်ပြရမှာဖြစ်ပါတယ်အဲ့တော့မှတ်ထားပါ BIOS setting တွေကိုဘယ်လိုသွားမလဲ Google မှာရှာကြည့်လို့ရပါတယ်ဒါကတော့ကျွန်တော်တို့ click လိုက်ဖြစ်တဲ့အတွက်သိပြီးတော့မပြောတော့ဘူး virtualization technology ကိုအခု BIOS မှာဘယ်လို enable လုပ်မလဲဟုတ်လားဒါကိုကျွန်တော်တို့ကဒီ Google တွေမှာကျွန်တော်ရှာကြည့်လို့ရတယ်အစမပြေဘူးဆိုလို့ရှိရင်ကျွန်တော် YouTube မှာကြည့်လို့ရတယ် Okay ဒါကျွန်တော်ဆက်သွားအောင်ကျွန်တော်တို့ဒါ assignment ဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်ဘာမှပြောင်းတော့တကယ်လို့ Linux ဆိုလို့ရှိရင် Linux ပြောင်းလို့ရတယ် Linux နေရာမှာကျွန်တော်တို့ကဘာလို့တင်မှာလဲဟုတ်လားကျွန်တော်တို့တင်မဲ့ဟာပေါ့နော်အဲ့တော့တကယ်လို့များကျွန်တော်တို့ကဒီပေါ့နော် CentOS တွေကျွန်တော်တင်မယ်ပေါ့နော်အဲဒါလို့ရှိရင်ကျွန်တော်တို့ Red Hat လိုဟာမျိုးတွေကျွန်တော်ရွေးချယ်ပေးလို့ရပါတယ်နောက် Red Hat နဲ့ကျွန်တော် base တူပဲဖြစ်တဲ့အတွက်ဥပမာကျွန်တော်တို့64 bit တင်မယ်64 bit ဟုတ်လားဒီလိုပုံစံမျိုးကျွန်တော်လုပ်လို့ရပါတယ် Okay အဲဒီမှာဆက်သွားလိုက်မယ် next ပြီးတော့ကျွန်တော်ဗာလဲဆိုလို့ရှိရင် memory site ပါ Okay နည်းနည်းတင်းနေတယ်ကျွန်တော်ကြည့်ပြီးမယ်နော်ပြီးတော့ကျွန်တော်ဗာလဲဆိုလို့ရှိရင် memory site ပါ memory site ဆိုတာကျွန်တော်ဗာလဲဆိုလို့ရှိရင်ဒီ physical မှာဒီ virtual machine အတွက်နော်ဘယ်လိုနေရာယူမလဲပေါ့နော်ဥပမာကျွန်တော်တို့ကဒီ test ဆိုတဲ့ virtual machine ကိုကျွန်တော် run လိုက်ပြီဆိုလို့ရှိရင် physical မှာကျွန်တော်က 8GB ရှိရင်ကျွန်တော်ကအခုဒီမှာ1024ပေးခဲ့တယ်ဆိုပါတော့ဒါဆိုလို့ရှိရင်ကျွန်တော် 1GB ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီ memory unit လေးတွေလည်းကျွန်တော်တီးဖို့ရလိုတာပေါ့ Okay ဒါလေးကိုကျွန်တော်ပြပြမယ်1 byte ရှိတယ်เนาะ1024 byte မှာ1 kilobyte 1024 kilobyte မှာ1 megabyte 1024 megabyte မှာ1 gigabyte 1024 gigabyte မှာ1 terabyte အဲ့တော့အခု default က1024 megabyte ဖြစ်နေတဲ့အတွက်ဘာလဲညီမဆိုရင်ကျွန်တော် 1GB ပေါ့ဟုတ်လားเนาะကျွန်တော် RAM memory ဆိုတာ RAM ကိုပြောတာเนาะ RAM 1GB နဲ့ညီမအဲ့တော့ 1GB ပေးထားတယ်အဆင်ပြေရလားဒါကိုချိန်ကြည့်ရမှာเนาะတကယ်လို့ကိုက virtual machine ကိုကျွန်တော်နှလုံးလောက် RAM မယ်ဆိုပါတော့ဒီနေရာမှာကျွန်တော်ကထားပါတော့2048ပေးခဲ့တယ်အဲဆိုရင်ဘယ်လောက်လဲ 2GB ဟုတ်ပြီနော်အဲ့တော့အဲ့လို 2GB နှလုံး RAM ရင်ကျွန်တော်တို့ real တဲကနေဒီနှလုံးစာဘယ်လောက်ဖြတ်မလဲဆိုရင် 4GB ဖြစ်ပါလိမ့်အဲ့တော့ကျွန်တော်တို့ရဲ့ set ကတကယ်ပဲ 4GB ပဲရှိရဆိုလို့ရှိရင်ဒီနေရာမှာဒီ virtual machine တွေရောကျွန်တော်တို့ရဲ့လုပ်နေတဲ့ process တွေအားလုံးရပ်တန့်သွားပါလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့မှာရှိတာ 4GB ပဲရှိတာဖြစ်တဲ့အတွက်ပါဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ memory ကဒီ virtual machine တွေအတွက်တည်းမဟုတ်ဘူးကျွန်တော်တို့ရဲ့အခုလက်ရှိကျွန်တော်သုံးနေတဲ့ Windows 10ကိုလည်းသူထောက်ပံ့ပေးထားတယ်လက်ရှိကျွန်တော် run နေတဲ့ process တွေကိုလည်းထောက်ပံ့ပေးထားဖြစ်တဲ့အတွက်ပါတယ်နော်အခုကျွန်တော်1024ပေးလိုက်မယ်ဒါဆိုရင်ကျွန်တော် 1GB ကျွန်တော်မှာ 8GB ရှိတာဖြစ်တဲ့အတွက်ကျွန်တော် 1GB သုံးလိုက်တယ်ဘယ်လောက်ကျန်သေးလဲ 7GB ကျန်သေးတယ်အဲ့တော့ဒီ machine တစ်လုံးကိုကျွန်တော် RAM မယ်ဆိုလို့ရှိရင် 1GB ပဲသုံးမှာဖြစ်တယ်ဟုတ်ပြီနော် Okay next ပြီးတော့ကျွန်တော်ဒါကဘာလဲဆိုလို့ရှိရင် virtual hard disk
နော်ကျွန်တော်တို့ကွန်ပျူတာတစ်လုံးမှာ hard disk တစ်လုံးလိုအပ်တယ်လို့ပဲသူ့မှာလည်းကျွန်တော်တို့ hard disk တစ်လုံးထည့်ပေးရပါတယ်ဒါပေမဲ့ဒီနေရာတော့တကယ် real hard disk ကြီးတော့မဟုတ်ဘူး file တစ်ခုနေတယ်နော် hard disk ထည့်မယ်ဆိုရင် create ပြီးသွားရင်ကျွန်တော်တို့ VDI ပြီးသွားရင်ကျွန်တော်ဗာရွေးမယ်ဆိုရင် dynamic ကိုရွေးရမယ်အဲ့တော့ dynamic ကိုရွေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ပို့ပြီးတော့ကောင်းတယ်ပို့ပြီးတော့မြန်တယ် face size ဆိုလို့ရှိရင်အရန်ကြာတယ်ပေါ့နော် okay အဲ့တော့ dynamic ကိုရွေး next ပြီးသွားရင်ကျွန်တော်ဒီမှာ site ကိုဒီလိုလေး select မှတ်ပြီးတော့ဒီနေရာမှာကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ site လေးသတ်မှတ်ပါနော်ဘယ်လောက်ဒီသတ်မှတ်လဲ maximum ကျွန်တော် 2dvd သတ်မှတ်လို့ရပါတယ်အဲဒီနေရာမှာကျွန်တော် 100k ထားလိုက်တယ်အဆင်ပြေဟုတ်လားအဲဆိုရင်ကျွန်တော် 100k 1k နဲ့ machine တစ်လုံးထွက်သွားလိမ့်မယ်ဟုတ်လားဒီနေရာမှာကျွန်တော် power off ဆိုတဲ့ state နဲ့ test ဆိုတဲ့ကျွန်တော် machine လေးတစ်ခုထွက်လာလိမ့်မယ်ကဲဒါဆိုလို့ရှိရင်အဆင်ပြေမလားအဆင်ပြေ machine create လုပ်တာလေးကိုစမ်းကြည့်ပါဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ machine create လုပ်တာလေးကိုစမ်းသပ်လုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ setting နဲ့ပတ်သက်ပြီးကျွန်တော်သွားကြည့်ရအောင်ဒီပေါ့နော်ကျွန်တော်တို့ machine မှာကျွန်တော်တို့ site လိုက်တယ်1 RAM ဘယ်လောက် 1k ဟလားဟုတ်ပြီနော် 1k ရှိတယ်ပြီးသားလို့ရှိရင်ကျွန်တော်တို့hard disk ကျွန်တော် site ထားပါဒါတွေကိုကျွန်တော်တို့ပြင်ဆင်ပြောင်းလဲချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့တခြားဟာတွားကြည့်လို့ရတယ်ဒီညမှာကျွန်တော်တို့ task ကို select မှတ် right click setting နဲ့တွားလိုက်ရတယ်လို့ task ကို select မှတ်ပြီးတော့ setting နှိပ်လိုက်ရင်လေဒီ task machine အတွက် setting ကိုသူပြပေးမှာဖြစ်ပါတယ်ဟုတ်ပြီနော်အဓိကကျွန်တော် select မှတ်ဖို့ပါပဲဒီညမှာကျွန်တော် task မဟုတ်ဘူးဒီညမှာ name ပြောင်းချင်တယ်ရပါတယ်ပြောင်းလို့ရပါတယ်အဲ့တော့ဒါတွေပြောင်းချင်တယ်ဒါတွေကိုပြင်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဘာ state ဖြစ်မှရမယ်ဆိုရင်ဒီနေရာမှာ power off ဆိုတဲ့ state ဖြစ်မှရပါပဲတခြားကျွန်တော်တို့ state တွေရှိပါတယ် save ဆိုတဲ့ state တွေရှိတယ်ဟာလား state တွေရှိတယ်နော်ဒီလိုမျိုး state တွေဖြစ်နေခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒါတွေပြောင်းလို့ရမှာမဟုတ်ဘူး power off တစ်ခုတည်းသာကျွန်တော်ပြောင်းလို့ရမှာ okay အဲ့တော့ကျွန်တော်ဒီ system မှာဆိုလို့ရှိရင်ဒီမှာကျွန်တော် motherboard မှာသူဘာတွေတက်ထားလဲဟာလားနော် boot order တွေဘာတွေအစားပါမယ်ပြီးသွားရင်ကျွန်တော်တို့ memory ဒီမှာပြင်ချင်တယ်ဆိုလည်းပြင်လို့ရတယ်ဟုတ်ပြီနော်ဒီမှာ processor တွေသူစိုက်ပေးထားတယ်ဒီနေရာမှာကျွန်တော်တို့ processor ကျွန်တော်နှလုံးထည့်ချင်တယ်ဆိုလည်းဒီမှာ2လို့ရိုက်လိုက်တာနဲ့နှလုံးဖြစ်သွား okay အဲ့တော့ display ပတ်သက်ပြီးကျွန်တော် storage နဲ့ပတ်သက်ပြီးဟလာဒီနေရာမှာ hard disk test.vdi ဆိုပြီးတော့ဝင်နေတယ်အဲ့ဒါကိုကျွန်တော်တို့ကဖြတ်ပစ်ချင်တယ်ဆိုလည်းဖြတ်လို့ရတယ်ဒီနေရာမှာကျွန်တော်ပြန်ထည့်ချင်တယ်ဆိုလည်းထည့်လို့ရတယ် okay အဲ့တော့ဒါလေးတွေကကျွန်တော် virtual box အကြောင်းကိုကြည်ကြည်နဲ့သိကျင်တယ်ဆိုလို့ရှိရင်ကျွန်တော် YouTube မှာဒီ video လေးတွေကျွန်တော်ရှိပါတယ်တကယ်လို့သိကျင်တယ်ဆိုလို့ရှိရင်တော့ထပ်ပြီးတော့မေးပေးပါကျွန်တော် link လေးတွေကျွန်တော်ပို့ပေးရမယ်နော်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုပါလဲဆိုလို့ရှိရင်တကယ်အရေးကြီးတဲ့အပိုင်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့လိုအပ်တဲ့ဘန်းကိုအဓိကပြောသွားမှာပေါ့နော်အဲ့တော့ virtual box က network card တွေအကြောင်းကိုကျွန်တော်ပြောပြပေးမယ်အဲ့တော့ network card တွေကိုဘာလို့ပြောပြရလဲပေါ့နော် network card တွေကကျွန်တော်ဘာလို့မှလဲ network ချိတ်ဆက်ကိုရှင်းရှင်းလေးပါ network card ဘာလို့မှလဲ network ချိတ်ဆက်ကိုအဲ့တော့ network ချိတ်ဆက်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ကဒီ virtual machine မှာပေါ့နော်ဒီ network card ကအရင်အရေးကြီးပါတယ်နားလေရလဲနည်းနည်းတော့ခက်တယ်ဒီချာလေးလိုက်ကြည့်ပါအဲ့တော့ပထမဦးဆုံးပါလဲဆိုလို့ရှိရင်သူ့မှာကျွန်တော်တို့က mode တွေရှိပါတယ်ဒီနေရာမှာကျွန်တော် attach to ဆိုပြီးတော့ဒီနေရာမှာ mode တွေအများကြီးရှိတယ် NAD ဟလာ NAD network เนาะပြီးသွားရင်ကျွန်တော် bridge adapter internet network ပြီးသွားရင် host only adapter ဆိုပြီးတော့ရှိပါတယ်ဟုတ်ပြီเนาะ okay အဲ့တော့ NAD နဲ့ NAD network နဲ့အတူတူပဲ bridge ကတသက်ပြီးရင် internet network ကတသက်ပြီးရင်ကျွန်တော်တို့ host only adapter ဆိုပြီးတော့ဒီကောင်1 2 3 4ခုပေါ့เนาะဒီ4ခုပေါ့ဒီ4ခုကိုကျွန်တော်တို့ကကောင်းကောင်းကြီးသုံးချတတ်မှအဆင်ပြေမယ်အဲ့တော့ကျွန်တော်မှားသွားဒီနေရာမှာ internet network NAD network နော် NAD network okay အဲ့တော့ NAD သုံးမဟုတ်ကျွန်တော် NAD network သူကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ internet ရဖို့အတွက်သုံးတယ်ဟုတ်ပြီနော်ဒီ network ကတည်းဘာအတွက်သုံးလဲဆိုရင် internet ရဖို့အတွက်သုံးတယ်ဒါပေမဲ့ဘာလဲဆိုရင်ဘေးကကွင်းသားကွန်ပျူတာဟာအရေးကြီးတာဖြစ်ပါတယ် different network address with host ကျွန်တော်တို့ real computer နဲ့ IP address ချင်းမတူပါဘူးဟုတ်ပြီနော် network လည်းမတူပါဘူးဟုတ်ပြီနော် IP address ချင်းမတူညီတဲ့ address နဲ့ကျွန်တော် internet ရချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က NAD ကိုသုံးပါတယ်အဲ့တော့ဒီမတူညီတဲ့ address နဲ့ internet ရချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့ဥပမာအဖြစ်အခုကျွန်တော် internet ရနေတယ်ဆိုပါစို့ဒီမှာနော် internet ရနေတယ်ကျွန်တော် internet ရနေတယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်က IP config နဲ့ကျွန်တော်တစ်ချက်စစ်ကြည့်လိုက်ပဲကျွန်တော်ရဲ့ဒီပေါ့နော်ကျွန်တော်ဖုန်းကနေ wifi လွှင့်ပြီးတော့ကျွန်တော်သုံးနေရဖြစ်တယ်ဒီနေရာမှာကျွန်တော်တို့ okay အဲ့တော့ 1.7 ဟလားဒီနေရာမှာကျွန်တော်ရတဲ့ address ကကျွန်တော် 192.168.1.7 ဆိုလို့ရှိရင်ကျွန်တော်ရဲ့ virtual machine ထဲမှာက NAD ထားလိုက်မယ်ဆိုရင်ဘာ address ရမလဲဆိုတော့ကျွန်တော်တို့မြင်နေတွေ့ရတာ10 နဲ့သွားပါတယ်အဲ့ဒီနေရာမှာ10 နဲ့ 192.168 နဲ့ကျွန်တော်လုံးဝ network ချင်းမတူတော့ပါဘူးအဲ့တော့ real နဲ့အထက်က virtual machine နဲ့ကချိတ်လို့မရတော့ပါဘူးနောက်ပြတခြားလေးစဉ်းစားရင် real နဲ့ virtual machine ကချိတ်လို့မရဘူးဒါပေမဲ့ဘာဖြစ်လဲဆိုရင် internet တော့ရတယ်ဟုတ်
ဟုတ်ပြီနော် okay ပြီးသားလို့ရှိရင်ကျွန်တော်နောက်တစ်ခုက internetကဘာလဲဆိုလို့ရှိရင်ကျွန်တော် gas via gas ဒါကဘာလဲဆိုရင် gas နဲ့အပြန်အလှန်ချိတ်တာကိုပြောတာပြောချင်တာကျွန်တော် virtual machine နှလုံးပြန်လှန်ချိတ်ကြတယ်ဟုတ်လားအပြင်ကိုလည်းမထွက်ဘူး real computer နဲ့လည်းမချိတ်ဆက်ဘူး internet လည်းမရဘူးတို့ computer အချင်းချင်းပဲကျွန်တော်တို့ချိတ်တာပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော် bridge adapter ကကျတော့ဘာလို့ဖို့လဲဆိုရင်ကျွန်တော် internet ရမယ်ဒါပေမဲ့ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ host computer နဲ့ network address တူတူပဲဟုတ်ပြီနော်အဲ့တော့ 191.1 နဲ့ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ virtual machine မှာလည်း bridge ထားခဲ့မယ်ဆိုရင် 191.1 နဲ့ပဲရမယ်အဲ့တော့အားသာချက်ကဘာဖြစ်မလဲဆိုလို့ရှိရင်လည်းချိတ်ဆက်တွေကိုရမှာဖြစ်တယ်လို့ real computer ချိတ်ဆက်ထားတဲ့ network ကြီးကိုလည်း access လုပ်လို့ရမှာဖြစ်ပါတယ်ဟုတ်ပြီနော် okay internet လည်းရဒါကျွန်တော် bridge ပေါ့နော်အဲ့တော့အများသောအားဖြင့် internet ရကျင်တယ်ဆိုလို့ရှိရင်လွယ်ကူဆိုရင်တော့ NAT ကိုထားလိုက်ပါနော်ကျွန်တော်တို့ bridge ဆိုလို့ bridge ကိုထားမယ်ဆိုလို့ရှိရင်ကျွန်တော်တို့က internet ရတဲ့ကတ်ကိုကျွန်တော်ရွေးပေးရတယ်တကယ်လို့ကိုကကြိုးထိုးပြီးတော့ internet ရတယ်ဆိုလို့ရှိရင် bridge adapter ထားပြီးရင်ကျွန်တော်ကြိုးထိုးတဲ့ network ကတ်ကိုကျွန်တော်ရွေးပေးရတယ်ဟုတ်လား physical မှာကြိုးထိုးတဲ့ network ကတ်ကိုရွေးပေးရတယ်နော်တကယ်လို့ wifi နဲ့ရတယ်ဆိုလို့ရှိရင် physical မှာကျွန်တော် wifi ရတဲ့ network ကတ်ကိုရွေးပေးရတယ် bridge ကတော့အဲ့လိုတစ်ခုရှုပ်တယ် NAT ကတော့ထားလိုက်တာနဲ့ internet ရပြီသားဘာမှကျွန်တော်တို့နော်လောက်ပေးကြမလို့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ host only adapter ဒါကလည်းဘာလဲဆိုလို့ရှိရင်ကျွန်တော်တို့ internet access လုံးဝမပါပါဘူးဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ host နဲ့ကျွန်တော်တို့ရဲ့ gas နဲ့ကိုတူချိတ်မှာဖြစ်ပါတယ် real computer နဲ့ virtual machine နဲ့ကိုချိတ်ဆက်ပြီးတော့အသုံးပြုတဲ့ပုံစံဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော် network တွေအကြောင်းကိုရမယ်ထင်တယ်ဒါက NAT ပြီးရင်ကျွန်တော်တို့ internet network internet ထားလိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်နာမည်ရှိပါတယ်ဒီနာမည်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဆွေကတဲ့သဘောမျိုးပေါ့နော်ဒီနေရာမှာကျွန်တော်တို့ကနာမည်တစ်ခုပေးလိုက်ရင်နောက်ကွန်ပျူတာတစ်လုံးကလည်းဒီနာမည်နဲ့ပဲဒီ internet network နဲ့ပဲလာပြီးတော့ချိတ်ပေးရမယ်ဟုတ်ပြီနော်အဲဒီလိုပုံစံမျိုးပြောရမှာဟုတ်ပြီနောက်တစ်ခုကကျွန်တော်ဘာလဲဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့နောက်တစ်ခု bridge ပေါ့နော် bridge ဆိုလို့ရှိရင်ကျွန်တော် internet ရတဲ့ကတ်ကိုရွေးပေးရမယ်အဲ့တော့ကျွန်တော်အခု internet ရတဲ့ကတ်ရဲ့ network ကတ်နာမည်ဒီမှာရွေးလို့ရတယ်တခြားကျွန်တော်တို့ဒီပေါ့နော်ကျိုးနဲ့ရတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ကတ်က PCIe FE family controller ဒါကိုကျွန်တော်ရွေးလို့ရတယ်ဟုတ်လားစင်ပြီးတဲ့ပုံစံကိုရွေးလို့ရပါတယ်အဓိက internet ရတဲ့ကတ်ကိုရွေးဖို့ပါပဲဟုတ်ပြီအဲ့တော့ကျွန်တော်တို့က default က network ကဘယ်နှကတ်ပါမလဲတကတ်ပဲပါမယ်အများဆုံးဘယ်နှကတ်ဒီဆိုင်လို့ရလဲဆိုရင်ကွန်ပျူတာတစ်လုံးမှာ၄ကတ်ဒီဆိုင်လို့ရပါတယ်အဲ့တော့ adapter 2ဒီနေရာမှာကျွန်တော်တို့ enable လုပ်ပေးလိုက်ဒါဆိုတော့တကတ်ဝင်သွားလိမ့်မယ်3 enable လုပ်ပေးလိုက်နောက်တစ်ကတ်ဝင်သွား4နောက် enable လုပ်ပေးလိုက်နောက်ကဝင်သွားလိမ့်မယ်အဲ့တော့ပြန်ဖြုတ်ချင်ရောအမှန်ကြီးဖြုတ်လိုက်ပေါ့ရှင်းရှင်းအဲ့တော့ကျွန်တော်ပြောပြီးသားနော်ဒါအကုန်လုံးလုပ်ဖို့အတွက် power off state ဖြစ်ဖို့လိုပါတယ်ဟုတ်ပြီနော်ကဲထုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ okay ပေးလိုက်မယ်တခြားဟာတွေကတော့ကျွန်တော်တိတ်ပြီးမသုံးပါဘူးအဓိကဒီဟာပဲအဓိကသုံးပါဘူးနော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့အခုဒီမှာဒီ machine လေးကိုကျွန်တော်တို့ဖွင့်ကြည့်မယ်နော် double click နဲ့လည်းဖွင့်လို့ရဖြစ်တယ်လို့ကျွန်တော် right click start normal start နဲ့လည်းဖွင့်လို့ရတယ်ဟုတ်ပြီအဲ့တော့ဒီဟာလေးကိုကျွန်တော်တို့ကကျွန်တော်ပိတ်လိုက်ပါเนาะဒါကိုကျွန်တော်ဒီ option ကိုကျွန်တော်မသုံးဆိုတဲ့ဟုတ်ပြီအဲ့တော့ကျွန်တော်ဘူးတက်လာတဲ့အခါမှာကျွန်တော်တို့ရဲ့ကွန်ပျူတာတစ်လုံးကစပြီးတော့ဝယ်လိုက်တယ်ဘာ operating system မှာမတင်ဘူးဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ဒီလိုပုံစံမျိုးကျွန်တော် error ကျလာမှာပေါ့ဘာဘူးဒီဘက်မီဒီယာလုံးဝမရှိပါဘူးလို့ပြောတာမှာเนาะအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲအရင်ဆုံးဒီထားပါတော့ကျွန်တော်တို့ကြားဘူးနေကြ Windows 10နေဆိုတဲ့တက္ကလုံးပေါ့เนาะပေးရပါမယ် Windows 10ပေးရWindows 10 OS ကြီးမှာကျွန်တော်သုံးလို့ရပါလေ Windows လားဒါမှမဟုတ်ကျွန်တော် Linux လားတစ်ခုခုပေါ့เนาะဒါကိုကျွန်တော်တင်ပေးရမယ်အဲ့တော့တင်ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Windows တင်မယ်ဆို Windows အခွေလို့သလိုကျွန်တော် Linux တင်မယ်ဆိုရင် Linux အခွေဟာလားဒါမှမဟုတ်ကျွန်တော် bootable stick တစ်ခုခုကျွန်တော်လိုလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ကျွန်တော်အခွေထည့်မယ်ဟုတ်လားအခွေထည့်မယ်เนาะအဲ့တော့အခွေထည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာသုံးမှာက virtual အခွေကိုသုံးမှာဖြစ်ပါတယ်နည်းနည်းတော့ရှုပ်ကုန်ပြီ virtual ရမ်းများနေနော်အဲ့တော့ virtual အခွေသာဘာလဲဆိုရင်အခွေပုံစံမျိုးလုပ်တယ်ဒါပေမဲ့အခွေဟုတ်လားဆိုတော့မဟုတ်ဘူးဒီလိုပုံစံမျိုးပေါ့နော်အဲ့တော့ကျွန်တော်မှာဘာရှိလဲဆိုတော့ကျွန်တော်မှာ ISO file တွေရှိတယ်ညာကျွန်တော်ထဲမှာဒီ ISO file လို့ခေါ်ပါတယ်ဒီမှာကျွန်တော်ဘာလဲဆိုရင်ဒါအခွေတွေဖြစ်ပါတယ်ဒီခွေတွေအကုန်လုံးအဲ့ virtual machine တွေကိုကျွန်တော်တို့ထည့်ပုံထည့်နေကျွန်တော်ပြပြပါမယ်ကျွန်တော်လုံးရမယ့်အခွေကဘာလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ 7.7.ISO ဆိုပြီးရှိပါတယ်ဟုတ်ပြီနော်အဲ့တော့ဟောပါနော်မီနီမယ်ကတော့ကျွန်တော်တိတ်ပြီးတော့မများဘူး608 MB ပဲရှိရယ်ဒီကောင်ကတော့ကျွန်တော်တို့ဒီပေါ့နော်ဂျီနိုးတွေပါတာဖြစ်တဲ့ဒီကောင်ပို့ပြီးများတယ်အစင်မြေခွေကိုထည့်လို့ရပါတယ်ပြဿနာမရှိဘူးအဓိကကျွန်တော်ကစမ်းပြတာပဲဆိုတော့
Okay အဲ့တော့ကျွန်တော်အခွေထဲပုံထည့်နည်းပြောပြပေးမယ်အခုက Virtual Box usage ဆို installation မဟုတ်သေးဘူးเนาะအဲ့တော့အခွေတစ်ခုခုကျွန်တော်ထည့်ပြမယ်အဲ့တော့ device ထဲကိုသွားမယ်ဟုတ်ပြီနော် device ထဲကိုသွားမယ်ပြီးသွားရင်ကျွန်တော်တို့က optical drive ထဲက choose state image ဆိုတာလေးကိုရွေးပေးပါရွေးပြီးလို့ရှိရင်မိမိ ISO ရှိတဲ့နေရာကိုကျွန်တော်သွားရှာပေးရမှာဖြစ်ပါတယ်ကျွန်တော်ကရှာနေကြဖြစ်တဲ့ default ဝင်သွားလိမ့်မယ်တကယ်လို့မတွေ့ဘူးကျွန်တော်ကဟုတ်ပြီကျွန်တော် this PC ဝင်လိုက်တယ်အဲ့တော့ဒီထဲမှာရှိတယ်ဘယ်မှာလဲ ISO file နေမှာဟုတ်လားကျွန်တော် 717ဒီကောင်ကကျွန်တော် installation လုပ်မယ်ဒါလေးကို select မှတ်ပြီးတော့ open လုပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်အခွေဝင်ဘယ်လိုသိနိုင်လဲ device ထဲကိုသွား optical drive ဒီနေရာမှာကျွန်တော် magic ဖြစ်ရင် okay အခွေဝင်သွားပါပြီအခွေထုတ်ချင်ရောဘယ်လိုလုပ်အော် magic ဖြုတ်လိုက်ပေါ့ရှင်းရှင်းလေးပါ magic ဖြုတ်လိုက်တာပဲဟုတ်ပြီအဲ့တော့ကျွန်တော်တို့က reset ပြန်ပြီးတော့ချမယ်အဲ့တော့ reset ပြန်ပြီးတော့ချတဲ့အခါမှာ shortcut key သုံးမယ်ဆိုလို့ရှိရင်ကျွန်တော်ညာဘက်က control ရဲ့ R ရဲ့ကိုသုံးရင် reset ပါဟုတ်ပြီနော်အဲ့တော့ဒါကကျွန်တော်အလုပ်ပြောရမှာမဟုတ်ပါဘူးဒီနေရာမှာကျွန်တော်ပါပါတယ်နော်ဒီ machine ဟုတ်ပြီဒီမှာ reset ဆိုလို့ရှိရင်ဗာလဲ host ဆိုလို့ရှိရင်ကျွန်တော်မှတ်ထားပါညာဘက် control ပြောတာဖြစ်ပါတယ် virtual box မှာ host ဆိုတာဒီညာဘက် control ပါ control ရဲ့ R ရဲ့ဟုတ်ပြီနော်အဲ့တော့ညာဘက် control ရဲ့ P ရဲ့ဆိုရင် box ဟုတ်ပြီနော်ဒီလိုပုံစံမျိုးကိုပြောတာဖြစ်ပါတယ်အဲ့တော့ reset ချလိုက်မယ်ညာဘက် control ရဲ့ R အဲ့ဒါလို့ရှိရင်ကျွန်တော်ရဲ့ sound ကအခွေဝင်သွားပြီဆိုလို့ရှိရင်ဒီအခွေနဲ့သူပူတက်သွားဖြစ်ဆောင်းနာလို့ကျွန်တော်တို့ no bootable medium form blah blah ဒါမှမပေါ်တော့ဘူးเนาะ okay အဲ့တော့ကျွန်တော်တို့အခွေထဲပုံထည့်နည်းလဲရမလားရမယ်เนาะအဲ့တော့ win လို့ရှိရင်လည်းထည့်လို့ရတယ်ပြဿနာမရှိဘူးအဆင်ပြေတယ်အဲ့တော့ window အဲ့တော့ window ခွေလေးကျွန်တော်ထည့်လိုက်မယ်အဲ့တော့ပြန်ပြီးတော့ reset ချလိုက်မယ်အဲ့တော့အခုဝင်သွားတာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ window ခွေเนาะဟုတ်ပြီနော် Windows 8.1 all in one ဝေသွားတာဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် Windows လို့တက်လာပြီဒီမှာ installation စပြီးတော့လုပ်မယ်ပေါ့နော်အဲ့တော့အခွေထဲပုံထဲနည်းရမလားရမယ်အဲ့တော့ဒီ ISO file လေးတွေရယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ရဲ့ဒီ virtual box လေးတွေကိုရဖို့လိုတယ်အဲ့တော့ဒီပေါ့နော်ဒီ record မတိုင်ခင်မှာဒီ ISO file လေးတွေကိုကျွန်တော် upload လုပ်ထားပေးမယ် link ချပေးမယ်နောက်ဆုံးဆွဲထားပေးပါ okay အဲ့တော့နောက်ဗီဒီယိုမှာတွေ့ကြပါ thank you ပါအခုဗီဒီယိုသဘောကျရင်ဆိုရင်ကျွန်တော်တို့ရဲ့ AKM Technology Channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်